ပါလို့မင်္ဂလာပါအလားလိုက်အင်တာတိန်းမန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်းမန့်ကနေစီစဉ်အလားအသစ်တွေကိုစင်စက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ ဒီကောက်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာတော့အထူးသဖြင့်အိန်းနောင်ရှင်အမျိုးသမီးများအတွက်ပြင်ဟာပေးစီစဉ်ဖြစ်ပါတယ်အကြောင်းအရာလေးကတော့စိတ်ပစ္စည်းမှုတွေအများများနေတဲ့အိန်းနောင်ရှင်မှုအများအတွက်စိတ်ပစ္စည်းမှုကျော့ပါစေမယ့်နီလာလေးတွေဖြစ်ပါတယ်ဒီအကြောင်းအရာလေးကိုတင်ဆက်မပေးခင်ချိန်မှာဆိုလို့ရှင်ကျွန်တော်တို့အားလုံးအတွက်လောကအလယ်မှာမျက်နှာမငယ်ရစေဖို့အကြောင်းအရာကိုလည်းကျွန်တ
老卡来嘛，闽南们爱压岁不？不话嘛，狗屁吃那屁股屁也没路，用几钱看看妈妈呢？姨妈这把那几股断呀嘛，那都来把表表给有塞点嘛塞吧？给有塞点那给有么塞也没屁屁，给有么塞点那个给有塞米也没屁屁，搞阿龙弄黑真假的这逼，嘛阿面面吃这把嘞？今天看龙眼瑞阿面点子了嘛阿面也来个嘞？把文件给有塞龙米，搞塞狗嘛搬钱账去吧嘞？哎，你看，阿爹他爸上面对面自家叫人嘛，你苗头阿比过路样的路，现在徒步没我们也撇烂这把嘞。哥哥哥用积木来蒙我那个，一万七八那块票多阿巴罗嘞。龙岸的苦，阿面鸡巴过着，从这吃下也集中没撇巴嘞。阿老的苦，老早买素盐不着嘛，阿爹他爸嘛追米巴子呢。俺老盐巴嘛素片阿买素嘞，哥哥哥随空阿里阿爹撇米，从这吃看看妈妈吃阿里了吧。他妈阿西娃家里边老么说，过世的那代人呢，就住巴里面。他出个阿西么边木里个破表皮，你抓谁家内家的哈？不好过来嘞，兄弟比人家看你家的路偏里巴嘞。他偏偏谁空阿舅舅把巴的姑妈么老钱不干钱了呗？都看侬两妈手里牛里偏亚了嘛偏巴嘞。阿妈阿阿弟阿西么边木阿家带里个高矮他身上瘦偏皮，老登老太大个七斤六偏昂就咋样嘛偏巴嘞？这车个阿龙没路看个来个，开开个就对比十几米的加巴嘞。过马路铺嘞阿龙路样马步嘞，十几阿龙阿面上么高穿个，路穿在别边端的巴嘞。这个路对面不是苦样嘛，对面个么着地阿路样马的十几阿些蛮偏巴嘞。阿妈呢阿妈对着加巴子，阿开开阿只在加马对为眉毛十几内路高了，十阿些么边木嘞阿龙样要拉比，边把十阿件几座看啥样嘞，去老家几个不阿不沾看巴嘞没。路大山蛮疏远，虽然弄了急急忙忙的，看看这在家里啊呢。爷爷孙子用这笔他妈阿西娃家里边弄的手，现在那吃吃淡淡就是弄的呀嘛，别怕嘞。他妈不话也一样到表面，老家两年那么个呀呗，十一天那进入的呀嘛，别怕的。再来比较，俺老现在对一样吃水面那一点吃的六七百步，十笔积木叫八十万，你俩搞那个电视会话就嘛嘞。OK， 俺老现在呢？十岁一样伢来，那么这拉拉爸爸会啥吧？一年一年阿好阿暖里的机会我们来办嘞。这卡里阿拉变生意，你谈几吧？土家母个看啥呀？话里没？那么呢？必须要得对位吧？这几年不然的必须得起码表码好吧？过年拿来高温里的，苞米里的 export 产品个对应嘞，我也买批牌。哎，你外边的哪里我也来，谁买表码批牌？格里路也对基本免费的价了，这卡格里过对过来外价吧，还有啥价吧？这几年 brand 的系列偏的是阿们老吧不？过来拿来高温里的苞米里的收入线嘞，在哪里外价来谁买表买批发嘞？那么多，格里路来价，过来价的下土有六七吧？还有高山嘛，有高达路，人家家嘞，有伢家拿路，谁路下比少你嘞？阿们家嘞，做啥帮啥搞的？伢嘞卡嘞，大米你要苦米标价嘞？没有了卡了，还没有了光手机，没那个不什么不要了，可是还蛮可是比点赞没，但是表现还没当高嘛嘞。大家，克里瑞来再买一下，过来手机努力买一下，这个过克里瑞来就就六七吧。那么嘞，过这个过一千张内部来签约吧。克里瑞那下面是别看哪里买皮皮，沙发的，第二天哪里了吧？你给买对，伢买对签约了没有人？买了少差别签约铺就啥几吧？过这个一千张的也过千余万片吧嘞，那么啊，你今个不买了吧？过这么一来讲，哪来哪？十一班来的，这结果吃饱娘做别的干了，你今个路也哪办片吧嘞？经过苦，经过有味，多少人高中就上几吧？
จูซาจีจาบะอโจแลทูบาริเมนัมเบอร์6อะยินนะตังเงินจินนุเนี่ยเปลี่ยนชิงตุยบากะเลมวยพี่มาเข็นหาได้ตุยบ่ฮู้เป้อะเปียวบัวกระเรกะเข็นเนี่ยตังเงินจินนุเนี่ยเปลี่ยนชิงตุยจาบาอะยินอะจ้องเนี่ยอะช้าตังเงินจินจ้องนี่กูเปียวพี่สนุกเปลี่ยนจีบาอโจทุกูตุยยาบาริเมนัมเบอร์5ไอ้ชิ้นหมดลุงฮาไรบะไอ้อะลุกนี่กูอะเมียนปูไรลุกนี่เสียบ่รู้บ่าวตะคาตะเลลุงฮาไรบากูกะขะนะหน้าบา ลุงฮ้าก็ตเนียชินกูก็ตเนียชินเนี่ยลุกไม่ได้ตีตีชิจากูอนาอยู่ขึ้นไล่บ้าแต่ข้าตเนียลุงฮ้าอยู่เนี่ยไม่มาเป็นลุงมาตั้มมาบ่าวนัมเบอร์6ตะเชนเพื่อนมีกาเป็นไล่บ้ากูใจจะแดนซ์มิวสิกด้วยเพื่อนมีกาเป็นไล่บ้าตะเชนมิวมิวมามาตเนียอกงกาบ้าอากาศโดดโดดมาโดดโดดกูเอ็มมากูกาละกะเลบ้าไล่กาบีอันยันยี่ยาบีเจ้าจ่าและก้าวมาเพียบบ้าเลยนัมเบอร์5ลูเตียวยาวกูคุณยี่ไล่บ้าอพวาจีเตียวยาวกูเซจิงกูเป็นสวยไ
ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒုတိယကိုကူညီပေးလိုက်ခြင်းအပြင်ထူးခြားတဲ့စိတ်ခံစားမှုစိတ်ချမ်းသာမှုကိုရရှိမှာအသေးချာဖြစ်ပါတယ်။နံပါတ်10အခန်းထဲကပစ္စည်းတွေကိုနေရာပြောင်းကြည့်ပါ။ဒါအများလုံးသိရပေးစာဖြစ်ပါတယ်။စိတ်ရှုပ်လာရင်ပြင်လာရင်အခန်းထဲကပစ္စည်းတွေနေရာရှိပြီးအခန်းဖွဲ့စည်းပုံပြောင်းလိုက်ပါ။နေရာအတလေးလို့ဖြစ်သွားမှာဖြစ်ပါတယ်။နံပါတ်11အသက်တစ်
ကိုယ်ကျွန်တော်ထည့်ပြန်သွားတာနောက်ထပ်နိုင်အောက်ထွက်ကြည့်ပါရုပ်ရှင်ကြည့်မုတ်ထွက်စားဖျားသွားဖြစ်နိုင်ရင်အဲ့ဒါတွေထက်ပိုပြီးစိတ်လုံရှားစရာကောင်းတဲ့အရာလေးတွေစဉ်းစားပြီးလုပ်ကြည့်ပါနံပါတ်၁၄စီနီယာကလေးအမေတွေနဲ့စကားပြောကြည့်ပါကိုယ့်ထက်စော်ပြီးကလေးတွေဖြစ်တဲ့သူတွေစီကလေးလာစရာတွေရှိမှာပါကိုယ်စိတ်ရှုပ်တာတွေကိုလည်းပြောပြလို့ရမှာပါ အချမ်းအောင်တို့ချိုးလဲပြေးနိုင်ပါလိမ့်မယ်နံပါတ်၁ကိုယ်ကလေးတွေငငယ်တုန်းကပုံလေးတွေပြန်ကြည့်ပါဓာတ်ပုံတွေကြည့်တဲ့အခါမှာအချင်းတွေအရမ်းမြန်လာတိတာပါတယ်တိတ်မကြခင်မှာသူတို့ကိုယ့်ကိုအရမ်းမလို့အလောက်တော့ပါဘူးဓာတ်ပုံလေးတွေဟာလက်ရှိအချင်းလေးတွေပိုတမ်းမထားဖို့အတွက်ရမိုင်းတာလေးတွေဖြစ်ပါတယ်နံပါတ်၁၆အရင်ပြတ်သားတွေအတွက်အစားပြန်အိပ်ပါစူးစမ်းပြီးညဖက်အိပ်ရာစစောဝင
ကိုယ်ဝါသနာပါရလေးတွေလောက်ကိုလည်းအချိန်ပေးပါ။ဣတာတိရာပကြီးဆွဲတာအင်ကြီးချုပ်တာစသဖြင့်ကိုယ်အပြုကလေးကဝါသနာပါခဲ့မှုတွေအရာလေးတွေကိုဆက်လုပ်ဖို့လည်းအချိန်ယူပါ။ကိုကိုကိုအပြောင်းလဲလုပ်ပါ။သဖြင့်ညက်တာကောက်တာအယောင်ဆိုးတာစသဖြင့်လုပ်ကြည့်ပါ။သဖြင့်ဆိုတာအသက်ပြန်ထွက်တဲ့အရာမျိုးပဲ။အရာမဆိုးရင်မှလည်းနောက်ဆုံးအနေနဲ့အရေးကြီးဆုံးချက်ကိုပြောချင်တာကတော့ခောက်ရှူရ
ကျွန်တော်တို့ရဲ့ကောင်းတဲ့ကလေးတွေကိုချားချီးတဲ့အခါကောင်းတာတွေကိုများများတွေ့ရမှာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။